ဒီဗီဒီယိုကကျွန်တော် Bluetooth တွေကအသုံးပြုပုံနဲ့ shortcut တွေကိုကျွန်တော်ပြမယ်အဲ့တော့ Bluetooth အသုံးပြုပုံနဲ့ shortcut တွေပထမဆုံးက shortcut တွေကိုပြမယ်ပမာရှိလဲဆိုရင် help တဲ့ကိုသွားကြည့်အမှ Bluetooth shortcut ကိုနှိပ်လိုက်ဒီမှာ Bluetooth shortcut ကိုနှိပ်လိုက်လို့ရှိရင် Bluetooth shortcut စာအုပ်ပေါ့အများကြီးကြာလာပြီအဲ့တော့ဒီမှာသူ့ရဲ့ note ရှိတယ် note မှာကျွန်တော်တို့ဒီမှာ shortcut ကိုဘာနဲ့ပတ်သက်ပြီးကျွန်တော်တို့သိချင်တာလဲ recording လားနောက်ထပ်မှာအဲ့လိုမျိုးပဲ edit menu အတွက်တချို့တွေဆိုလို့ရှိရင်လည်း edit window အတွက်ကျွန်တော်တို့ဘာအတွက်သိချင်တာလဲအဲ့မှာ edit window miss window edit window ဆိုလို့ရှိရင်လည်း edit window အတွက် shortcut တွေ miss window ဆိုလို့ရှိရင်လည်း miss window အတွက် shortcut တွေရှိမှာနောက်ထပ်ကလည်း zoom ပဲဖြစ်ဖြစ်ကိုကြိုက်တဲ့ shortcut တွေကိုဒီမှာထပ်ပြီးဟိုရှာကြည့်လို့ရတယ်ဒီမှာ mac အတွက်ရှိတယ်ဒီမှာ window အတွက်လည်းရှိတယ် okay နောက်ထပ်ကဒီ search box မှာကျွန်တော်ရိုက်လို့ရတယ် zoom ဆိုလဲ zoom z o o m zoom လို့ရတယ် zoom နဲ့ပတ်သက်တဲ့ဟိုအားတွေထက်ကြလာမယ် shortcut တွေနောက်ထပ်က proto အသုံးပြုပုံအဲ့လိုပဲ help တဲ့ကိုသွားရင် proto reference guide တရားနှိပ်ကြည့်လိုက်ဒီမှာကျွန်တော်တို့ proto နဲ့ပတ်သက်ပြီးကျွန်တော်တို့ဘာတွေအသုံးပြုကြတယ်လဲဘာတွေကိုအကုန်လုံးဒီမှာပါတယ်ဥပမာ audio interface ဆိုလို့ရှိရင်လည်းဒီမှာဒီဆက်မျက်နှာကိုသွားခြင်းလဲဆိုရင်ဒီမှာ36ဥပမာကျွန်တော်တို့တရားနှိပ်ပြလိုက်ခုနဒီမှာနော်proto နဲ့လားအဲဆိုရင်ကျွန်တော်တို့ဒီ audio interface နဲ့ပတ်သက်တဲ့အကြောင်းအရာတွေအလုံးစာမျက်နှာကိုရောက်သွားအောင်နောက်တစ်ခါလဲခုနလိုပဲဒီမှာ search box ရှိတယ် edit solution နဲ့ edit solution နဲ့ edit edit နဲ့ပတ်သက်တဲ့ဟာတွေအလုံးကျွန်တော်တို့ဒီမှာတစ်ခါလဲဟိုရှာလို့ရတယ်ဒီမှာတစ်ခါလဲကြည့်လို့ရတယ်ပြီးလို့ရှိရင်အဲ user guide ထဲမှာပဲကျွန်တော်တို့ဘာတွေကိုသုံးချင်လဲဒီမှာတစ်ခါလဲထပ်ပြီးတော့ mail လို့လဲရသေးတယ်